จะได้ตาบาลิเออวิจารณ์จังสีจังเลยตะโพธิยะวิเตตติวิสาระสระจังสีวิระโตตัสสิกาวิสาระโหมาจาเออจังสีระวิเตเลปะติสังฆะกะวิสาระเออธรรมะฤาพระองค์ตรัสสิกาเออเออวิจารณ์วิสาระสระธรรมะนะวิจารณ์วิสาระสระดีမေဂန္နာဟုတ်တာပဲသမဂန္နာဟုတ်တာပဲအဲဒီဝိတ္တကိုတရားဓမ္မတွေဒီနေ့အသုံးချဖို့ရာရေးပြောပြမယ်ဥပမာပါဘုန်းကြီးကဟောတရားဓမ္မကြီးအာဒုက္ခဝေဒနာပဲပေါ်တယ်လို့မေးလို့ရှင်းပြဟာဒီဘဝမှာဒုက္ခဒုက္ခပေါ်ရပဲဆိုတော့တရားဓမ္မတွေတောက်ကြမှာဘုန်းကဘာပေါ်ရင်းမေးရောဒုက္ခလည်းပေါ်တယ်ဘောရဒုက္ခလည်းပေါ်တယ်ဘောစောစံပေါ်တယ်ဒုက္ခလည်းပေါ်ခြင်းပေါ်တယ်မျိုးလုံးနာနာကံလေယာမှာဘာပေါ်တယ်လဲဥပ္ပခါပေါ်တယ်အဲဒီဒုရိပေါ်ရင်ပေါ်ရင်ခင်ဗျားတို့ကဘောရမတို့ကအင်းဒါဘာဘာလို့မလုံးဆိုတာဆိုတာမျက်စံပြီမျိုးလုံးပေါ်တာဒုရိဘာလို့မလုံးဆိုတာကြံကြံပိတ်ကြတာကြံပေါ်ရလို့ဆိုရင်ဒါဥပ္ပခါကျန်တို့လက်ပတ်ပြီးတော့တော့လည်းဒီငယ်လုံးကမှဘုဒ္ဓဆိုတဲ့တော်ရပေါ်လာတယ်။အဲလုံးကမှဥပ္ပခါဝေနာလို့ကတော်ရပေါ်တယ်။ဒီသေးလားမရှိသေးလားသုံးသပ်ပါ့။ဒီသေးလားမရှိသေးလားသုံးသပ်တော့ပါပါလေ။ဝိသရလို့ပတ်ပါ။ဒါပြန်ဘုဒ္ဓကနှလုံးကဘာပေါ်ကလေးလို့ကြံစီတာကဘုဒ္ဓ။အဲလုံးညာမှာဒီဥပ္ပခါဝေနာလေးသူမရှိလက်ပါပြီးသုံးသပ်တာကပါအဲ့ဒါဓမ္မရဲ့ဝိတ္တနဲ့ဝိစာရဒီလိုမျိုးသုံးပြလိုက်မယ်ဆိုလို့ရှိရင်ဘယ်လိုဝေဒနာလည်းတွေ့ဖြစ်တယ်လည်းတွေ့အခုဆုံးတွေ့ဝိတ္တနဲ့ဝိစာရကသုံးပြတယ်လို့ပါဓမ္မဆရာကဟောတာတော့ဆရာကဟောတာတော့ပုဂ္ဂံတော်ရဲ့သစ္စာကဥပ္ပခါဝင်တာအဲ့ဒါလေးစိတ်ဓာတ်ကိုဝင်နေကြံလည်းမကြံဘူးလက်ပါလည်းမသုံးတတ်တော့ဘူးကိုယ်ဖြစ်တဲ့ဝေဒနာကိုသိသေးတယ်ဒါကြောင့်ကိုယ်ဖြစ်တဲ့ဝေဒနာကိုမသိလို့သိရင်ဓမ္မတို့ဒီတဲ့လူမဟုတ်တော့ဘူးဒါကြောင့်လူမဟုတ်တော့ဘူးလို့ဆိုရပါတယ်ဆိုသိပြီတော့ကိုယ်ကိုမသိဘူးအဲ့ဒါကိုသိစိတ်ဓာတ်ကိုမသိတော့ဘူးအမှန်တန်ဆိုရင်ပါလေအဲ့ဒါကိုကျန်းကိုသိလို့ရှိဓမ္မတို့ခင်ဗျားတို့လို့ရှင်နဲ့ဘုရားကိုလက်တက်ထောက်ခံရတယ်ဘုရားကိုကျန်းကိုကိုမကျန်းရှိဘူးကိုကျန်းကိုကိုမတုံ့တတ်အဲ့ဒီကျန်းရှင်ကတုံ့တတ်မှုနာနေတယ်လို့ဟောဆိုပြောလိုက်ပါဘုရားဓမ္မနာလည်းလားဘုရားအဲ့ဒါဉာဏ်လုံးကပေါ်ရင်ပေါ်ရင်ဥပ္ပဒဝေနာပေါ်ရဲဆိုတော့ကျန်းမသိသုံးသမှာရှင်းရှိတယ်ဒီဒါကကျန်စီသုံးသမှုဒီဓမ္မတို့ဝိတ္တနာဝိစာရလို့ဟောတာအဲဒီဝိတ္တနာဝိစာရဒီဒါကလည်းမဟုတ်ဘူးလေကျန်စီသုံးသတဲ့ပုဂ္ဂိုလ်ကမဟုတ်ရတာပဲသမာဓိကတ္တမဲ့ကဟုတ်လားတခါရတာပဲတဲ့တခါရရတာပဲအဲဒါကဓမ္မတို့နှလုံးမှာတားပေါ်တယ်ဆိုတာလို့ဆိုရင်ဆရာဘုန်းကြီးမှားတဲ့အတိုင်းနှလုံးဖားလိုက်ပြီနဲ့တကယ်လေဆက်နေလုံးကဘာသာလုံးကိုဆက်လိုက်တာဒီသေးလားမရှိသေးလားဝင်ကြလိုက်တာအဲဒီကလေးကြံလိုက်သုံးတက်လိုက်ပြီဆုံးမဖြစ်အဲဥပ္ပခာဝေဒနာလေးကြံလိုက်သုံးကဥပ္ပခာဝေဒနာသုံးတက်လိုက်တော့မရှိတော့ဘူးသိသွားတဲ့ခါကျတော့ငါ့မျက်လုံးမရှိတော့ဘူးငါလည်းမရှိဘူးဒါနဲ့သိတဲ့ပေါ်မလားအဲဒီမှာတက္ကရာရိကြီးသူကနာခံတဲ့တက္ကရာရိကြီးသူကလည်းဝိဒနာဝိစာရမထုတာသေသူဆိုတဲ့ဆန္ဒသေသူဆိုတဲ့ဆန္ဒငလုံးရှိတဲ့နေရာမြင်တဲ့မြင်လာရတာဒါသာလို့ငလုံးကိုကျန်တာကဝိတ္တ။ဒီမရှိတဲ့ဆန္ဒကအဲဒါဆိုတော့ဝိတ္တဝိစာရနဲ့သုံးကလေးကိုဆုံးမခြင်း။အဲဆရာတို့ငံငလေးကလက်ကလိုက်လာပြီးတော့အဲဝိတ္တကလေးဝိစာဝိတ္တကလေးဝေဒနာလေးကိုသာလို့ဆင်ဆင်မရှိတော့ဘူးဆိုတော့ကျန်မသိဘူး။အဲ့လိုသိတဲ့အခါကျတော့မရှိတာသိတာကြတော့ဆိုဒါကဓမ္မကိုညာငါသိတာပဲညာငါသိတာနော်ဒါပြန်
ဝိတကနှလုံးသားလို့ဆိုဝိတကကြံရပါနှလုံးနဲ့ဒါပါလို့မလဲဒါဘူးဒါနဲ့ဝိတကနှလုံးနဲ့ဒါပါလို့မလဲဆိုတော့ပါလားဝိတကကလက်ပတ်တုံးတာလည်းစီးသေးလားအဲဝိတကလက်ပတ်တုံးတာတုံးတာကိုကြားလိုက်ကြားလိုက်တဲ့အခါကျတော့မရှိတာသိတာကပညာဝိတကဒါပါလို့မလဲဝိတကကကြောက်တာမရှိတော့ဘူးသိတာကပညာအဲ့ဒါမဂ္ဂံကိုသင်္ကန်းလားမဂ္ဂံကိုသင်္ကန်းလားတရားဓမ္မလားအဲ့ဒါမဂ္ဂံကိုသင်္ကန်းလားလဲဆိုတော့ဘာသူသူကသင်္ကန်းတိတ်ဖို့တန်အဲ့ဒါဝင်းထဲမှာမဂ္ဂံရောက်လာဝင်းထဲမဟုတ်ရဝင်းထဲမဟုတ်ရတာဆိုတော့ဘောကြသူကမဟုတ်ရတာလားစံစီ၃တက်လို့ရလာအာတံဃာဝိတ္တသုံးလက်တာကဝိတ္တရာဟုတ်လားအရှင်န္ဒီတာကပညာဒါပြဝိတ္တဝိတ္တရာပညာတခါတော့ပါမလားအဲဒီကတော့ပါလာလို့ရှင်းရှင်းဘယ်ရမလဲသုံးရလုံးဘယ်လိုမျိုးလဲနဲ့ပြောတော့ဝေဒနာကိုပင်လေကျန်စီသုံးကတဲ့တဘောနဲ့ပညာတဘောနဲ့သုံးခုကနှောပြီးဒီကလာရှင်းလိုက်လို့ရှင်းရှင်းခင်ဗျားတို့ဟိအနာကိုကြီးရမပိုင်းမဆိုင်တဲ့ဝေဒနာဆန္ဒကြီးပါလားမပိုင်းမဆိုင်တာဆိုတော့ဒါဆိုရပါလားမမျောတာဆိုရတဲ့ဒါပဲမျောတာဆိုရတဲ့ဒါပဲအသေးမျောတာဆိုရတဲ့ဒါပဲပြညာအောက်တဲ့ဒုက္ခရောက်ကြတယ်လို့ပြောနေတာလေဒီဝေဒနာလေဝင်းကြအဲ့ဒါဆိုတော့ဒါကလည်းမျောလဲဆန္ဒဆန္ဒကြံစီသုံးပါးပြီးတာလားကြည့်ကြည့်ကြပါဝိညာဉ်ကြံစီသုံးကကြည့်စုပါကြံစီကဝိညာဉ်သုံးကကအဲကြံစီသုံးကကြည့်စုကြပါအဲသူတို့သုံးခုကသုံးနဲ့တမိကြတာဘာရမတို့ခင်ဗျားတို့ဒီလိုကြံစီသုံးကကြည့်စုလိုက်လို့အရာဟင်းကအပြည့်ကလေးပါလားလို့စက်ကနနာတရားဓမ္မတွေကတစ်ချက်နှုတ်လိုက်တယ်ဆိုလို့ရှိရင်နဲလေဘဒ္ဒပတိမောရတာဘဒ္ဒပတိမောရတာဘဒ္ဒပတိမောရတာကဘာလဲဟုတ်တော့ဒီကျော်ရမ်းမှာကမကျုံနဲ့မက်ဖို့ဆိုတာဒါဆိုရင်ဒိတ်ခဲနဲ့ဆင်းရပေါ့အခုတော့ကျော်ရမ်းကျော်ရမ်းနာတာသူပေါ်တိုင်းနဲ့စံစီ၃တိုက်ရှိရှိကိစ္စစံစီ၃တိုက်ရှိရှိကိုရလို့ရှင်းတယ်ဝရမရဇာနာနာအပြတ်ပေါ်ရင်တရင်တွေ့ရတယ်မတွေ့ရဘူးအဲဒါကြောင့်ပြည့်စုံတယ်တွင်တွေ့ရတာကအပြည့်စုံမကောင်းမကောင်းတာဒီကအသုံးချလို့မရအသုံးချလို့မရပါဘူးဒုက္ခတယ်သဘောကျအပြည့်စုံအသုံးမကျအသုံးကျတာကဘာလို့ဆိုအဲခင်ဗျားတို့ကြံစီသုံးသပ်ပြီးကြတယ်ကြည့်စုလိုက်မယ်ဒုက္ခတက်တာကိုကြားရတယ်ဒါကြောင့်ဒုက္ခတက်တာတွေ့တယ်ဆိုတော့ဒီတော့မျိုးလုံးနဲ့ခေါင်းကပေါ်လာတာလေးဆိုတခါတော့ဒုက္ခရောက်ကြလိုက်တာရှားလုံးမှမတွေ့တော့ဘူးမျိုးလုံးကပေါ်လာဥပ္ပခာဝေနာလို့ရတယ်မြင်တဲ့ဥပ္ပခာဝေနာလို့ရဘူးကြံစီသုံးသပ်ပြီးကြည့်စုလိုက်တဲ့အခါရှားတွေ့တယ်ကြံလို့တော့ပျောက်သွားပျောက်သွားလို့ဆိုရင်ဒကာဓမ္မတွေပျောက်ခြင်းဆင်းရဲဆိုတာပျောက်တယ်ဆိုတာသိရတယ်သိတာဒီကားလို့ဆိုရင်ဆင်းရဲတာမှဟုတ်တယ်ဒါပေမဲ့မျိုးလုံးနဲ့မှမသာတလုံးတွေ့လိုက်တယ်မလုံးမမကောင်းတဲ့ရာအိဋ္ဌရောက်သွားရေရင်းကုန်းကအိဋ္ဌရောက်သွားခိုင်ကျန်းကျန်းတိုင်းလိုက်တော့မလုံးနဲ့မှမတားတစ်ခုဖြစ်သွားမသိနိုင်ဘူးအဲ့ဒါခင်ဗျားတို့ဆန္ဒကိုယ်တော့မလုံးနဲ့မှပေါ်လာလေကျန်းစီ၃ပါးရှိရှိမှုမရှိပါနဲ့အဲဒီလိုတော့လည်းနာမည်လုံးခဏငါရှိတယ်လည်းဒီမျိုးလုံးအခုရှိတာလည်းဒီမျိုးလုံးလို့ခင်းနေတယ်အဲဟုတ်တယ်ကြွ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 ဒီကာလအဲ့ဒါလည်းလည်းဖြူဖြူကြီးကအဲ့ဒါလည်းကဘာရောက်ကြွကြွကြွတော့ဒုက္ခရောက်ရောက်ကွာဘာကြကြွကြွကြွတာဒီဒုက္ခရောက်ရောက်ကြွတာအဲ့ဒီဒုက္ခရောက်ရောက်ကြွတာဘာဒုက္ခအဲ့ဒီဒုက္ခဒုက္ခကိုခင်ဗျားတို့ဒါနဲ့ဉာဏ်လုံးဆိုတော့ဉာဏ်ကြီးသုံးပါးကြီးစုလို့ငင်သာဘာကြဉာဏ်ကြီးသုံးပါးကြီးစုတာကမဟုတ်ဘူးဘယ်ရကြက်ကြက်သွားတာကကြံစီသုံးတော့ပြည့်စုံတာကမဂ္ဂတ္တဆာဩဝိဒ္ဓနာမှာဒီမဂ္ဂတ္တဆာဆိုတော့မကလေးရတယ်မဂ္ဂတ္တဆာဆိုတော့မရတာကိုဖယ်လို့အဲဒီမဂ္ဂတ္တဆာရဖို့ကိုမတ္တိဝေလူစုတောင်းဆံလူစုတောင်းဆံလူစုကြက
မိုက်ကိုရပုံများမလွယ်ဘူးမလွယ်ဘူးနဲ့များဘာမှမသိဘဲနဲ့ရမ်းဟုတ်လားအဲ့ဒါကိုမြန်မာနိုင်ငံရတဲ့ခါကျတော့မဟုတ်ဘူးရမှုဆိုတော့ဇန်ဒီ3တက်ကြည့်ကြည့်လိုက်ရတာပါပဲကွာရလည်းရတယ်ဆိုရင်သိကြမှာဘူးဘယ်လိုလဲ ဘယ်လိုလဲ ကျန်စီ3တက်ကြည့်ရင်ပါတယ်အဲကျန်စီ3တက်ကြည့်ရင်မရတယ်ဆိုတာတော့ကြာအေးဒါကြောင့်ဘုရားဓမ္မကြီးသင်္ကပါတဲ့ဇလုံးနဲ့ပေါ်လာလို့ကိုပြန်လက်မှတ်လိုက်ပါဇလုံးနဲ့မှပေါ်တယ်ဆိုလို့ရှိရင်ပြတ်တဲ့တစ်ခါတော့ကျန်စီ3တက်ကြည့်ရှိတာဘယ်လိုမှမြင်လာလို့ကဘာပါလို့မလဲလို့ကပြောတယ်အဲ့ဒါမြင်တာကဥပ္ပခာဝင်တာပဲဥပ္ပခာလေးပဲအခုရှိသေးလားဆိုပြီးကြံကြီးတန်းရောက်ကြည့်ရှုတာမရှိတော့ဒါကြမရှိသေးနဲ့ဆင်းရဲသွားတာကပါအေးမရှိတာဆင်းရဲဆင်းရဲတာဒုက္ခပြီဒါကြောင့်မရှိဆင်းရဲတဲ့ဒုက္ခဖြစ်တာစိတ်ကြောက်ကြတဲ့ဝေဒနာတွေကဘာလဲအဲ့မရှိဆင်းရဲတဲ့ဒုက္ခဖြစ်တာကြံကြီးတန်းရောက်ကြည့်ရှုတာကအေးဒါကဓမ္မကြီးဒါကြစတဲ့တိုင်းသူကဝေးရင်ကအောင်းနေနေကြအခုတော့လည်းကြည့်လိုက်ကြတဲ့အောင်းတော့မနေနေတာအခုတို့ရတာမဟုတ်လားသူများကဏ္ဍရောက်လာတယ်လားမိမိကဏ္ဍရောက်တယ်အဲ့ဒါကြောင့်ခင်ဗျားတို့အဲ့ဒီမဲ့ရင်လေးတပောက်ကြလို့ရှိရလေခင်ဗျားတို့ပူဆွေးနေတဲ့ပူဒုက္ခဆိုတာအသာခံပူမှရှိတဲ့ငရဲမိတွေတော့ပုံရင်းခင်ဗျားတို့ဝန်းနဲ့ဝန်းနဲ့မှပူတဲ့ဒုက္ခကဒေါနကကများအသာရှိတယ်ငရဲမိဆိုတာတောင်ကဒီကကြာနာနေမှာဆိုတော့ဘယ်တော့ကြည့်အောင်ဒီကြံစီ3တက်ကြည့်ဖို့မူလေးဟာအေးကျန်တဲ့ဘက်အပူဘက်ကိုနှိမ့်စေနိုင်တဲ့သဘောဆိုတာသိချပေါ်လာပါဘူးကျန်မလားဒါကြင်ဇလုံးနဲ့ပါတိုင်းတိုင်းဇလုံးနဲ့ကြည့်တိုင်းကြည့်တိုင်းမြင်တိုင်းမြင်တိုင်းမြင်လာလို့ဘယ်သူပါလို့မတုံးလို့ကြံစီ3တက်ကြည့်ဖို့သိချတတ်ပါဘူးဟုတ်ကြဒါကြောင့်နားရတယ်နားနဲ့ကြားတယ်အခုဘုန်းကြီးကဗုဒ္ဓလို့ပြောလိုက်ကြမကြားဘူးအဲ့ဒီကြားတာလေးရှိတယ်အဲကျန်စီသုံးပါးဒီကလာကြည့်ကြည့်လိုက်တော့ဗုဒ္ဓလို့ကြားနေတဲ့ကြားလေးကကြားတဲ့ဝေဒနာလေးကကြားတဲ့စိတ်လေးကမရှိတော့ပါလားအဲ့ဒါမရှိတာတောင်မှတရားဓမ္မတွေကလည်းငါဆွဲနေတယ်ငါကြားတယ်လို့ပြောဘယ်ကမလွယ်ဘူးဒေသာလို့ရတယ်ဆိုတာကြားပါ။ဒါဖြင့်နေရာဓမ္မတို့ခင်ဗျားတို့မှာဒေသနာကမလို့သိခင်တော့ကပြီးသူဆိုလို့ရ။အခုကမှာတော့ဖြင့်ဘုရားလို့ဆိုရကြားကြ။အဲ့ဒီကြားတာလို့ရှိနေတယ်။ဒါဆိုလို့ခင်ဗျားတို့မကြည့်မှန်းသိတာတော့ဆိုကြံစီတန်းကြပြီးကြည့်လိုက်ကြပါ။ဒါရင်းကတော့ဘောကြပါ။အခုတော့ဖြင့်မရှိတာဘူးဆိုအဲ့ဒီမရှိတာလေးကရှင်းရတာဆဲရလို့ဒါကြတော့ဒါပြန်မရှိသေးတာဒုက္ခသစ္စာကြံစီသုံးတာကြည့်စုတာကအဲ့ဒီလုံးနေဆိုလို့ရှိရင်ခင်ဗျားတို့ရကန်းခါရင်လည်းမရဘူးဘာကြဲရကန်းခါရင်လည်းမရနိုင်တာဆက်ဆံရင်းကသင်းတယ်ရင်းကဆန်းဆန်းရင်းကဆဲရတာကနေကျင်းတာအဲ့ဒီဒါပြန်ငါရပါတယ်ဆိုလို့ရှိရင်နှကိုင်းနေမှာဘူးဒကာရမတွေကျောင်းပြအနန္တရာကျောင်းနှောက်မှာနန္ဒရာဘုရားအဲ့ဒီနန္ဒရာလေးကပါဝေနာဘုရားကဝေနာလေးအဲ့ဒါလေးကိုပြန်ပြီးတော့ကြံစီသုံးပတ်ကြည့်စုကြမယ်အမရှိတာကဆင်းရဲဆင်းရဲတာကပါအဲ့ဒီမရှိဆင်းရဲလို့ဒုက္ခတယ်အဲ့ဒီဝေဒနာလေးပဲဝေဒနာလေးကခုရှိသေးရဲ့မရှိဆင်းရဲတာဘုရားမရှိဆင်းရဲမှန်သိတာအဲမရှိသေးတာကိုကြံစီသုံးသပ်ပြီးတခါလားပြစ်ထုတ်လိုက်တဲ့အခါမှာမရှိသေးတာလည်းတွေ့ရတယ်။မရှိသေးတာကိုတွေ့ရတာကမှတ်ခဲ့တယ်။မရှိသေးတာကမရှိသေးတာတွေ့ရတာကအဲဒီဒကာရမလေးဘဝကိုချုပ်ပြလိုက်မယ်ဆိုရင်လောကကြီးကြီးဆက်ရက်ဘာဖြစ်လို့ရောက်ကြုံလို့မရတဲ့အခါကျတော့အမင်းမျိုးလုံးကိုသိုးတိုးရမဟုတ်ပါလား။မင်းနားလို့ဆိုတာဆိုရမင်းနှာခေါင်းလို့ဆိုတာဆိုရဘာကြဘယ်တကဘုရားဗမာစားလိုက်တယ်ဆိုလို့စားအရှင်လေးစားဘုရားဓမ္မတော့ကြားတဲ့စကြဝဠာဝင်တာမဟုတ်ဘူးအဲ့ဒါလေးနောက်ကနေပြီးကြံကြီးသုံးတက်ကြည့်စုသံပါအုပ်ကြည့်ရလားမရှိလို့ဆိုရင်မရှိဆင်းရဲသွားတာကပါတော့အဲဝေဒနာလေးကမရှိဆင်းရဲသွားခြင်းကဒုက္ခတယ်
နောက်ကကြံစီ3တော့ကြည့်ရှိတာကဟောဒကာရမတွေသိတာသက်သက်သိတာအဲ့ဒါနောက်ကပါနောက်ကနောက်ကသက်သက်ဆိုတော့ဒကာရမတွေကမကသက်သက်ညင်းပလာလူကြီးအေးဒါကြမရဘူးယူခင်ဗျားတို့တံမြတ်ကမ်းပါဥပ္ပနာပဲသိသိတံပုံးဖို့ယူတော့လက်တဲ့အရေးအချင်းဒီလိုကြံစီ3တော့ကြည့်ရှင်သိသိချင်းကလည်းအလားဖြစ်တယ်။ဇန်ဒီတန်းတော့ကြည့်စီရင်မလုပ်ကုန်ဘူး။ဘဝတ္တဆိုတာဘာပါလဲမလဲလို့မင်းမနေကြပါနဲ့တော့။ဝိသကစေတံပြီးနိဗ္ဗာန်တော့ပို့တာဘူးလို့။အဲ့ဒါဇန်ဒီတန်းတော့ကြည့်စီတဲ့တရားကပို့။ဒီဘယ်ရောမှာရတဲ့ရံနဲ့နာနာတဲ့ပါဘူး။အဲ့ဒါလေးဆိုရင်ဇန်ဒီတန်းတော့ကြည့်စီလိုက်တဲ့အချိန်မှာရှိသေးတယ်။မရှိတာဆင်းရတာ။ဆင်းရတာပါပဲ။အဲကျန်ကြီးတောင်းတကြည့်ရှုတာ။အဲကျန်ကြီးတောင်းတကြည့်ရှုနေတဲ့ခါကျတော့မဂ္ဂသစ္စာလာတော့သမုဒ္ဒရာသစ္စာဆိုတဲ့ဆရာမသေးလား။ဟောသေးတာပေါ့ဗျာ။ဒုက္ခဝေဒနာသစ္စာတောက်ဆန်တဲ့ဌာနမှာမလာတော့ဘူး။ဒါပေမဲ့ဒုက္ခဝေဒနာကျန်တဲ့ကဘာဝေဒနာလေးရှိတယ်ဆိုတော့ဒီလိုဥပါဒဉာဏ်ကိုမဉာဏ်ကိုသေးတဲ့ဆရာဝန်များကတော့မသိဘူးဒီမှာကျန်တယ်ကဘာသာသုံးကြည့်ကြကမှာကြောက်စံလာကြီးပဲဒီလားဇာရာကတက္ကောကြောက်စံတာကတက္ကောအဲခင်ဗျားတို့ကတဏှာမရပါရှင်းကြည့်အဲ့ဒါကိုပြောပြောဆက်လာတာပါအမှန်လေဒကာရဏကမင်းတို့ရောင်းရပေးကြတာမင်းတို့ရောင်းရပေးကြတာမဘာလို့ပေးကြတာမလဲဆရာကြီးကဟောရကြတော့ဆိုတော့ဇာရာရောင်းနေတော့ဒကာရမကြီးကြောက်စံတာကယူကြည့်ဘာကျင်တယ်ပါလာပြီဘာမှမလာဘူးဒါပေမဲ့ကြောက်ကြတာကပါတော့ဒါပေမဲ့ဒုက္ခဝေဒနာဖြစ်စီတာတရားစီအာတရားဓမ္မတွေကလည်းဒါနဲ့ပြင်နေကြတယ်လို့မေးတဲ့အခါကျလို့ရှင်းတယ်ဘာရတယ်ကြားလို့ဆိုရင်ရှင်းကြားပြီးကြားလို့ဆိုလို့ရှင်းတယ်ညမရပါဘူးအေးကောင်းကမစားရသလိုရှင်းကြားကဘူးလို့ရပြီကြားတာမင်းတို့တယ်ရှိတယ်ရှိမကြဘူးအာဒါရီအညစ်ကြီးပါလားနောက်ကျင်တဲ့ဒုက္ခဖြစ်ခြင်းဤဒုက္ခနဲ့ရောပိစ္ဆာကလာဖြစ်နေတဲ့စံပုတ်တွေကလာဆိုတာသူကမသိတော့ဘူးဖြစ်တဲ့ဘဝမှာညံမဲ့ကြတော့ဘာကြအဲဒီအချိန်မှာဒုက္ခကိုဘဝကိုဟဲ့လားသင်္ဆန်းရှိတဲ့ရွေးရှိတဲ့နေရာဘဝနေတော့မပြီးဘူးဒီဝင်နေရတာသူစိတ်ကညံမရပါကိုးစားရအဖောက်ရမရှိတော့ဘူးလို့ပြောတတ်တယ်ဒီလိုဖြစ်နေဖို့နဲ့ကျန်နေမဲတူးနေတဲ့နေရာကလူလိုက်တယ်။ဒါကိုနေစိတ်မဆုံးဘူးလား။ဒါမှလည်းဆိုပါဘူးဓမ္မတော့။ဘာပြောလဲလဲဆိုတော့မသိကြတော့ဒီနေရာရဲ့အေးမှကိုဒီနေရာလူလိုက်တော့သူအဲ့ဒီကနေထလာတဲ့အခါကျတော့ဘယ်ကလူမျိုးလုံးနဲ့ကြည့်ကြည့်မတော်ဘူး။ဟုတ်ကဲ့ဒီကံကလေးကံလည်းမင်းနဲ့ကြည့်ကြတာပေါ့။ဘယ်နဲ့မှကြည့်မှာဘယ်ကသူ့နော်ဘယ်ဘဝအတားရကဒါလည်းဟုတ်။အဲဒီကကနေရတဲ့ဘင်းပြောတဲ့ဥပဒနာဉာဏ်ကိုနားမလည်တဲ့တရားဓမ္မကြီးပြောတာ။ဒုက္ခရောက်လို့ရှင်တောက်တင်တဲ့တဏှာအိုင်ထဲမှာကကြီးကြတာ။ဟုတ်ကဲ့။ဆက်ကြည့်တော့ကြာ။ဘာမင်းလည်းတော့ကြာ။မင်းဒုက္ခရောက်တယ်မျိုးစဉ်ပဲလူကြီးကတဏှာအိုင်ထဲ။ဘာတဏှာအိုင်ဆိုတော့တဏှာဆိုတော့နီးနေတဲ့တရား။မြင့်တဲ့တရားလို့ဆိုတဲ့တရားတော်သွားတဲ့တရားအဲ့ဒါရဲမှာပဲဒီအလိုရှိတယ်ဆိုတော့လူစုံလောက်ကျိုးစိတ်ပါဘယ်ကအာရဏာရမလဲအာရဏာရမပြောနေရတာလားဒါကပြောလို့ဆိုတော့လည်းမပြောတာမကြောက်တာဖြစ်နေလို့ပြောရတာဘုရားကအတူပြောရမဆုံးဘူးအဲ့ဒါဘာလို့ဒုက္ခရောက်တယ်ဆိုလို့ရှိရင်ပြတ်ခြင်းနဲ့ပဏာတာလာရတာဟုတ်လားအားပါပဲဉာဏ်နဲ့ဒါကြတော့ဥပဒနာစုပြိုင်မယ်အဲ့ဒီအပြတ်မှာအပြတ်ကောင်းတာမဟုတ်ရင်လည်းလမ်းလိုက်မှာဆော့ပြီးကြောက်သွားတာအေးပြီးကြောက်သွားတာလို့ဒီလိုကညာနာမရောက်တော့ညာနာမရောက်တော့တဏှာရှင်တွေကများလိုက်တာပဲလူးလိုက်တာပဲဒီလိုမနေဘူးလားအဲ့ဒါဒကာရမတွေခင်ဗျားတို့ဒါရမကမတွေ့မှဆင်းတယ်သိုးကြီးသိုးကြီးဒီကလာအမှန်နဲ့နင်းနာတော့မယ်ဆိုတဲ့လူတွေကပေါ်လာကျမ်းလားဒါကြောင့်ဒုက္ခဝေဒနာဆိုရင်ကြောက်စင်တဲ့တဏှာမလားတရားဓမ္မတွေဟုတ်လားဒါလည်းရမလို့ဆိုလို့ရှိရင်ကြံစီ၃တော့ကြည့်ရှုပါကြံစီ၃တော့ကြည့်ရှုလိုက်တဲ့အခါကျတော့ဟောဝေဒနာကအခုကြောက်ခတ်တယ်ဒီက
မဟုတ်ဘူး။ဟုတ်ကဲ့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 ကြောက်ကုန်ပြီ။အဲကြောင်ရင်းကြည့်တာ။ဒါကကြောင်ရင်းကြည့်တယ်။ကြောင်ရင်းတော့ကြည့်ဆိုရအောင်လား။အဲကြောင်ရင်းကြည့်ရတယ်နဲ့အဲ့ဒီကြောင်ရင်းမရတော့ဘက်ဆင်တဲ့တဏှာကလာလာနေလို့ရှိတဲ့မက္ကင်ကမလား။ဟုတ်ပါဘူး။အဲဘာရမရေးလို့လား။အတော်ဆုံးရပြောနေတယ်။အတော်ကိုဆုံးရပြောနေတယ်။အခုကဘာရမရေးဘောဓိကျကြီးကလည်းလူသိတတ်ကြပါတော့အဲလူသိတတ်တဲ့အခါကျတော့ဒုက္ခဝေနာလို့ပြောရဲဆိုတော့ငါရရရနေနာရပါလေကဘာလို့လဲဘာလို့လဲဘယ်လိုပြောတော့ဖြစ်ဖြစ်ရှိလာတယ်ဘာကြောက်ဘယ်လိုပြောတော့အခါကျတော့ဘာလို့လဲဘာဖြစ်တာအဲဒါကြောင့်ဟောရှင်ကျရင်ကြီးများပါပရိမနာဘူးတဲ့ဆိုတော့မနာရတော့ဒုက္ခဝေနာခေါ်လိုက်တယ်ဒုက္ခနာကတော့ဒုက္ခစင်တာမင်းတော့ဝေဒနာဘာဖြစ်နေလဲဒီကွာဝေဒနာတွေအပြင်းထန်ဖြစ်နေတာအမှမင်းကံဒီဆုံးကကြည့်ဆွေးလိုက်ပါလားကွာဟုတ်လားဓမ္မရိပါမောရှင်ဟုတ်လားဓမ္မတပည့်ဝိယသံဃာရှင်ဆိုတဲ့ပြညာဒါရီကမရှိဘူးလားအဲ့ဒါရင်းနဲ့ကံဒီဆုံးကကြည့်ဆွေးလိုက်ပါလားလို့ပြောတာဒီလိုပြောတာဘာလို့ညာမဲကဒီစိတ်ယူကြတာဒီနေ့ကံဒီပါရဲ့သုံးကပါရဲ့ကြည့်ရှိတာရဲ့ဆိုတဲ့ဘဂဝန်သေးတယ်ပြောကြတာလေဟောဘာလို့ဒီကားလဲဆိုလို့ချင်းတို့ကမဲ့လို့တို့ဝေဒနာကိုပြန်ပြီးတန်ကြီးသုံးပါဒီကားလားသိကြလိုက်ပြီးပြီးတော့လည်းဆင်းဆင်းတန်ကြာတတ်တယ်ရေမပင်တဲ့တက်ပြောကြဒိနိကဒါနဲ့ဘာရောမလဲဒါမဲ့နာမဲ့ဆိုလို့ချင်းဒါလည်းကဝေဒနာဖြစ်တဲ့ကိစ္စဘာကြောအဲ့ဒီဝေဒနာလည်းကြောက်တယ်ငါလည်းကြောက်တယ်ဝေဒနာလည်းကြောက်နှိုင်းညာလည်းကြောက်ဆိုတော့ဒီကကငါလည်းကြောက်တယ်အပြိဝေဒနာဆိုတော့ဝေဒနာတွေတော့ကြောက်တယ်ငါလည်းတိုက်တယ်ကျင်းနေအောက်တယ်အဲ့ဒါဖတ်ဆုံးနေရာကိုတန်ကြီးတန်းတော့ကြည့်ရတယ်ဆက်ပါဒါဖြစ်တော့တယ်ဒီလိုကြောက်တာတော့တယ်တန်းဖြစ်တဲ့ကဘာသစ္စာတန်ကြီးတန်းတော့ကြည့်ရတာလားအဲ့ဒါဆက်နေကြောက်ကြနေကြနာလာပြီမလာတော့ဦးဆိုတော့ခင်ဗျားတို့ဘာမလို့ရတော့ကျွမ်းနေခွာ